ဆွေတော်ဆရာတော်ဘုရားကြီးနဲ့တပည့်ဝိဇ္ဇာဥက္ကလမောင်။တောင်ကြီးမြို့မှာဥက္ကလမောင်နဲ့ဒေါ်အောင်ကြီးဆိုတဲ့လင်မယားတို့ရှိပါလေ။ဥက္ကလမောင်ဟာမြန်မာလူမျိုးမဟုတ်ပါဘူး။ပန်ချပီလူမျိုးပါ။အသားဖြစ်ဖြူအရက်ထော်မောင်နဲ့တတော်ကိုလူချောလူခံကြီးတို့ပါ။ဆွေတော်ဆရာတော်ကြီးကိုအလွန်ကြည်ညိုလေးစားပါလေ။မရှိမရှိမှငွေကြီးနဲ့အမြဲစွန့်ကလေးရှိပါလေ။စီးပွားရေးကတော့တာမှန်ပေါ့။သူတို့နှစ်ယောက်ကသားသမီးလည်းမထွန်းကြပါဘူး။ဥလောက်မော်ဟာဆရာတော်ကြီးခိုင်းတဲ့အတိုင်းအကျင့်နဲ့မှမိမ့်မနေစူးစမ်းအားထုတ်ပါလေ။သားသမီးရဲလို့ခြင်းလို့ဆရာတော်ကြီးစီအမြဲတမ်းဆူတောင်းလေးရှိပါလေ။ဒီနေ့ဆရာတော်ကြီးကမိမ့်ပါလေ။တောင်ကြီးမြို့နာကရွာကိုသွားကြရမယ်တဲ့။ဘယ်နည်းဘယ်အချိန်မှလဲဖုံဖုံရဲ။ဟေးအဲ့လေဆရာတော်ကဘယ်နည်းဘယ်အချိန်ပေါ့အဲ့ဒီအချိန်ရောက်မှရွာထဲဝင်ရမယ်တဲ့။ရွာရဲ့အစွန်ဆုံးအိမ်ထိသွားသွားတယ်အဲ့မှာဖုံးကိုကြည့်တဲ့သူကိုကြိုးဆိုသလိုရွှေထီးတွေနဲ့မိုးကြလိုက်မယ်တဲ့ရွှေရောင်ရှိတဲ့ရွှေလင်ပန်းနဲ့ခလေးတိုးကိုချင်းစေးကြလိုက်မယ်တဲ့အဲ့ဒီခလေးကိုအပိုင်မွေးဖို့ယူခဲ့ကြမယ်တဲ့ဟာအရှင်ဖျားကလည်းသူများခလေးကိုဘလို့ယူရမှာလဲမဟုတ်တာဟုတ်တာဘာမှပြောမလို့လည်းလှမောင်းမင်းငါခိုင်းတာသာလို့ဆရာတော်ပြောတဲ့အတိုင်းရက်နဲ့အချိန်မှာပဲအဲ့ဒီရွာကိုသွားကြတာပေါ့ရွာအဆုံဆုံးရောက်တဲ့အခါအလွန်ဆင်းရဲလွန်းတဲ့အိမ်ကိုတွေ့ပါလေအဲ့ဒီအိမ်မှာအချိန်ပိုင်းမှာမိဖွားပြီးမွေးလာတဲ့ကလေးငယ်တစ်သေးလေးကငိုနေတယ်ကလေးလေးကကြည့်တော့မင်းကလေးလေးမိမိဖြစ်သူကမိတွင်ထဲမှာအသက်မရှိတော့ဘူးဆင်းရဲလွန်းတဲ့ရွာရဲ့လက်လွတ်လပ်စာလူတန်းစားတွေဖြစ်လို့ကလေးကိုမွေးမဲ့သူလည်းမရှိဘူးဆရာတော်ဒီကိစ္စကိုဘလို့များသိတာပါလဲဥလမော်နဲ့ရောင်းချတာဖြစ်သွားတယ်ဒါနဲ့ဥလမော်တို့လည်းများတဲ့ဒီကလေးကိုရွှေလင်ပန်းနဲ့အချင်းစီပါတော့တယ်ရွှေထီးမှုပါတော့တယ်အပိုင်မွေးစားကိုအိမ်ကိုယူခဲ့ပါလေဆရာတော်ကြီးကိုကလေးငယ်ရပြီဖြစ်ကြောင်းရှောက်တော့ဆရာတော်ကဒီကလေးငယ်ဟာဖုံးကန်ကြီးမားတဲ့ main ကလေးဖြစ်တယ်ကြီးမားတဲ့ကလေးရဲ့ဖုံးကန်ကြောင့်တကားတို့လင်များချမ်းသာချင်ရမယ်လာဆန်လာဆိုတဲ့နာမည်နဲ့စေးလေးခုလုပ်ပြီးတော့ကလေးဥလမော်ဟာတပည့်တော်တို့ကရင်းနှီးဖို့ငွေမရှိတာဆရာတော်ရဲ့မပူပါနဲ့ကွယ်အားလုံးဖြစ်လာပါလိမ့်မယ်လို့တော့မင်းကလေးငယ်ကိုမာကြီးဆိုပြီးများခေါ်နေမယ်အရွယ်ရောက်တာနဲ့မြမင်းတို့စီပွားရေးတချိန်ဟိုးအောင်ပြီးချမ်းသာကြွယ်ဝလာနိုင်မယ်မင်းတို့ကအိမ်ကြီးကြီးမားမားနှစ်ထပ်အိမ်ကြီးစောက်ပြီးတော့စီပွားရေးလုပ်ကြနိုင်မယ်အပေါ်တန်းတစ်ခုလုံးကိုဥလမော်ကဝိဇ္ဇာတို့ရဲ့တခံဖြစ်သတ်မှတ်လိုက်ပါလေဥလမော်ဟာတူတဲ့အပေါ်တန်းမှနေပြီးဝိဇ္ဇာအကျင့်ကိုအပြင်းထန်ကျင့်ပါတော့လေအပေါ်တက်ကိုဘယ်သူမှတက်ခွင့်မရှိတော့ပါဘူးဆရာတော်ပြောခဲ့တဲ့အတိုင်းဥလမော်ကိုတင်မြဟာတမီးလေးအရင်ရောက်တာနဲ့မျှတကယ်ချမ်းသာလာခဲ့ပါလေဥလမော်ကတော့စီးပွားရေးအဆင်ပြေလာတဲ့အလျောက်သူ့ရဲ့ငโกမူလစိတ်အားတန်ရာဝိဇ္ဇာပြင်ကျင့်ကိုအပြင်းထန်ကျင့်ပါလေဒါပေမဲ့ညနေပိုင်းမှာဆိုရင်အပေါ်တက်ကိုလူများစွာရဲ့လက်လျှောက်တမ်းမကြာခဏအကြာရတယ်လို့စေးလိတ်ခုံလုံးသားတွေကပြောပါတယ်။ဘသူမှအတက်ခွင့်မရှိပဲတကားအသေးပိတ်ထားတဲ့အပေါ်တက်မှာလက်လျှောက်တမ်းတွေဘယ်ဟာကြာရတာလဲ။နောက်တော့သူတို့မွေးစားသမီးမာကြီးကလည်းအိမ်အောင်ကြပြီးကလေးနှုတ်မွေးပါတယ်။အချိန်ကတော့ဘိုးတို့နေဝင်လက်ထပ်ပေါ်ဥလမော်ဟာခစ်ပြောင်းသွားတဲ့အချိန်မှာရန်ကုန်မြို့ကိုရောက်လာခဲ့တယ်။နောက်ဆုံးပေါ်ကားဝယ်ဘူးတဲ့။ကျွန်တော်တို့ကတော့ဝိုင်းကူညီပေးရပါတယ်။ဦးလောက်မောင်ဒီအိမ်ဟာမြင့်မြတ်တဲ့ပုံကိုယ်တွေနဲ့ပတ်သက်တယ်။ဒီပုံကိုယ်တွေရဲ့ပစ္စည်းတွေလည်းဘုရားကျောင်းဆောင်တွေမှာရှိနေတယ်။ဦးလောက်မောင်အဲ့လိုပြောတော့ကျွန်တော်ကလည်းလက်ပါပါလေ။ဟုတ်ပါတယ်ဗျာ။တင်းကူဆရာတော်ရွှေရင်တော်ဆရာတော်ဆွေတော်ဆရာတော်တို့နဲ့ပတ်သက်တာတွေအများကြီးရှိပါတယ်။အေးငါတို့မင်းသာသနာပြုရမယ်။သာသနာပြုမဲ့သူဟာသိတဲ့ဓာတ်တွေတော့ငါပြောမယ်။ရှင်းပြပါပါပြောရမယ်ဆိုငါဟာဝိဇ္ဇာတို့အကျင့်နဲ့မှာအစင်တစ်ခုထိပေါင်းမြောက်ခဲ့ပြီငါရဲ့ခန္ဓာပြောင်းသွားတော့မယ်ပထမချိန်ငါယုံကြည်ထားခဲ့ပြီငါရဲ့နာမ်ကိုပြင်ထွက်ခဲ့တယ်ငါအေဝါရောက်တော့တေတူရှင်မကွာဂျေဇုရှိတဲ့စနေကိုပြန်ကြည့်မိတယ်မခံစားနိုင်လို့ငါရုပ်ထည်ငါနဲ့ပြန်ဝင်ခဲ့တယ်ငါဟာဆရာသခင်ရဲ့အပြစ်တင်တာခံခဲ့ရတယ်နောက်တလကြာဒီလိုပဲငါလုပ်ခဲ့တယ်ဒါပေမဲ့သမီးနဲ့မျိုးစိတ်မချလို့ငါအကျင့်စခန်းဒုတိယချိန်မအောင်မြင်ခဲ့ဘူးမကြခင်ရက်မှာငါထွက်ရတော့မယ်ဒ
大喊阿转到松坤一杯。第一前妈妈穿男人啊不忘了说他们把人骗了嘛。无浪网表上真的话用的路没用的路骗别人那种身材娃娃的但没来来太表明吧的。第一前妈不露出马来吧耶。没啊大的男人不得的都骗的时候那叫没地不表明。阿哭为了的高的我来一个碰色表明。这一张路我们的朋友们来先跟我要完了没。哎呀呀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 老年人的当机密码无浪漫也是你当机的这么大手楼先给我要哪吧嘞无浪漫的前一个当机又变哪吧嘞表演呢都如果想来的宝宝无浪漫当机变的给啥突然披露碰上没家的风火匹配都没戏你来生的哪去先给我碰回来吧嘞无浪漫的当机嘛有点贵了多吧比你哦，你没有说嫁给我，都我自己来没洗到吧不？你们自己拉上那谁来可能没洗到吧不？他们马吉呢？他们那屋啊，那苦钱的当吉马洗的是吧？他那虽然虽然平吉呢，特别为啥说的叫我电视别的吧？那是别的，都土呗，接触的马的平。